ချက်မင်းအလွန်စားမိန်နဲ့ငချောက်ထောင်းကျော်နီလေးပါရှင်ဒီချန်နီလေးကို read ထဲကနေအတွေ့ယူထားတာဖြစ်ပါတယ်ဗမာတယောက်ကြော်ထားတာတွေ့သလိုထိုင်းတယောက်လည်းအဲ့အတိုင်းပဲပုံစံတူကြော်ထားတယ်တပြားရိုက်ထားတဲ့ကျက်သွန်ဖြူ6မွှာရဲ့ကျက်သွန်နီအလုံးကြီးတစ်ချမ်းရဲ့သူ့ကို4000တုံးလေးတွေလှီးပြီးတော့အိုးထဲမှာအိုးကင်းပူတိုက်ပေးပါမယ်အခုလိုအညိုရောင်လေးတန်းလာပြီဆိုလို့ရှိရင်မှွေးလာပြီပျော့လာပြီအဲ့ဒီအနေထားမှာရက်ပြီးတော့အေးအေးခံလိုက်မယ်တိမက်ဆက်ထဲမှာငရုတ်သီးချောက်လှော်ထားတာရဲ့ခုနကတော့ငါအေးအေးခံထားတဲ့ကျက်သွန်ဖြူနီလှော်ထားတာရဲ့ထည့်ပြီးကြိတ်ပါမယ်မမီးကအသင့်ကြော်ပြီးသားငချောက်ထောင်းကြော်လေးကိုတုံထားတယ်။သူကအချူကြော်လေးမို့လို့မမီးကအဆက်တည်ထက်ထည့်ခြင်းလို့အခုလိုပုံစံမျိုးပြောင်းကြော်လိုက်တာပါ။ဒီနေရာမှာပစွန်ချောက်ထောင်းကိုလည်းအသုံးပြုနိုင်ပါတယ်။ကြော်မဲ့အိုးထဲမှာစီများများထည့်ပြီးစီပူလာတဲ့အခါခုနကတော့ကြိတ်ထားတာတွေထည့်ပြီးတော့ကြော်ပေးပါမယ်။ဆနွေးမုံထည့်ပါမယ်။နောက်ပြီးတော့ငရုတ်သီးအဆက်ကြိတ်ထားတာလေးထည့်ပါရစေ။အဲ့ဒါကတီးတန့်ငယ်သည်အဆက်ကိုထပ်ထည့်တာပါမမီးကအဆက်ကိုကြိုက်တယ်ဒါကြောင့်မလို့ငယ်သည်အဆက်ကိုတီးတန့်ထပ်ထည့်တာအလုံးသမသွားအောင်မှွေကျော်ပေးပါမယ်ဒါကငပိစင်းစားထည့်တာပါငပိစင်းစားမမီးကအမြဲတမ်းအစင်သိမီးဖုတ်ပြီးသားကိုထည့်တယ်ဒါကြောင့်မလို့ဟိုသူ့ကိုမှွေးလာမရပါရီစောင့်စီရမလို့ဘယ်အချိန်မှပဲထည့်ထည့်အစင်ပြေပါတယ်စားထည့်လိုက်တယ်အခုတကြားထည့်ပါတယ်အလုံးသမသွားအောင်မှွေပြီးတော့ကျော်ပေးနေပါမယ်အယောင်တက်ဖို့လိုနေလို့ငရုတ်သီးအယောင်တင်မှုထည့်ပါမယ်ငါးငံ့ပြာရည်ထည့်ပါမယ်ပမာထင်းရည်နည်းနည်းထည့်တယ်ပြီးတော့မကြီးအနှစ်ထည့်ပါမယ်ဒီမကြီးနှစ်ကလေကိုဖတာကိုထင်းရည်နည်းနည်းရောပြီးတော့ပြစ်ထက်နေအောင်ကြိုထားတာပါအရာသာမြည်ကြည့်လို့စိတ်တိုင်းကြပြီဆိုလို့ရှိရင်နောက်ဆုံးမှာကျွတ်သွန်ဖြူကျော်ကျွတ်သွန်နေကျော်တို့ထည့်ပေးပါမယ်လင်းငါကျလောက်မှွေပေးလိုက်လို့ရှိရင်ထမင်းစားမိန်နဲ့ငချောက်ထောင်းကျော်မှွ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 ှ